ဝါမှာပြ ệt တနာ၄စိတ်စင်းရေးတရားတွေဟန်တာမှုတွေဘယ်တော့ပဲတွေးနေပါစေခရယာရှင်ပွင့်တဲ့တကားရှိတယ်စိတ်မပြတ်နဲ့အလောင်းမင်္ဂလာပါအွန်လိုင်းကနှုတ်ဝတ်တော်ခံယူဖို့ဖရာသခင်ပြင်ဆင်ထားတဲ့ညီကိုမောင်တော်မတွေအရောက်တိုင်းကိုသခင်ရှုနာမနိုင်မင်္ဂလာပါလို့နှုတ်ကွတ်ဆက်ပါတယ်ဟာလေလုယာ နုတ်ကပတ်တော်ခံယူခြင်းမသွာခြင်းမှာခန္ဓာလေး suit တောင်းရ။ဖရာရှင်နာမတော်ချီးမွမ်းပါလေ။အယောက်တိုင်းရဲ့တတ်တာတွေမှာနှုတ်ကပတ်တော်နဲ့ခေါဝယူနိုင်ပါမိကြောင်းဖရာရှင်ဝိညာဉ်တော်ကျွန်တော်တယောက်စီတိုင်းကိုဇကာပြောပါ။ကိုတော်ပြောတဲ့ဇကာရဲ့အနက်အဓိပ္ပာယ်ကိုရှင်းလင်းစွာနားလည်ဖို့ဖရာရှင်ဖွင့်ပြခြင်းကိုခံရသောသူများဖြစ်ပါစေ။တခင်เยရှုနာမ၌ suit တောင်း၍အနံပါတဲ့ဘာဖရာ။အာမင်။ဗျာရိတ်ကျန်ခံကြီး၃ အပိုင်ငယ်ခုနှစ်ဖြစ်ပါတယ်ဖီလက်တေလဖိမျိုး၌ရှိသောအသိဉာဏ်တို့ဤတမန်ကိုဤသို့ရွေးရမှာလိုက်လော့တန်ရှင်းသူဟောက်မှန်သောသူဒါဝိ့မင်းဤတကားတော်ကိုကြင်သောသူအဘေသူမြတ်မပိနိုင်အောင်ဖွင့်၍အဘေသူမြတ်မဖွင့်နိုင်အောင်ပိတ်သောသူဤအမိတ်တော်ကသခင်ယေရှုခရစ်တော်ဟာဘလို့တတ်ဆွမ်းနိုင်သည်လဲဆိုရင်သူတကားဖွင့်ရင်ဘသူမှပြိလို့မရအောင် တို့ပိုင်ဘတူးမဖွင့်လို့မရဘူးဟာလေလုယာဒါကြောင့်ဒီကနေ့ကျွန်တော်อาเป้จีนเนะအရာကတော့ဖာရယာသခင်ပွင့်နေတကားဘတူးမပိတ်လို့မရဘူးဒီအကြောင်းလေးကိုကျွန်တော်ဝင်ကားมาဖြစ်ပါတယ်မောရှိရဲ့အကြောင်းကိုစင်စရာရောက်อีဒရီလာလူတွေဟာအေဂုဒုပြီမှာကြုံခံနေရတယ်ကြုံခံနေတဲ့အချိန်မှာအေဂုဒုပြီမှာအမိတ်တစ်ခုထွက်လာတယ်အဲ့ဒီအမိတ်ကဘာလဲဆိုတော့ထွားမြောက်ရာ25 26ဖြစ်ပါတယ် ရှိပရာ ਨੇ ပူအားအမိရှိသောဟေပြဲဝံဆွဲမတို့ကိုအကုဒုရှင်ပြင်ကသင်တို့သည်ဟေပြဲမိမတို့အားဝံဆွဲလောက်၍မွေးရအည့်ရ၌စောင့်နေသောအခါယောက်ျားလေးဖြစ်လျင်သိစေမိမဖြစ်လျင်အသက်ရှင်စေဟုအမိတော်ရှိ၏ဤတရေလာလူမျိုး၏ခလယ်မွေယောက်ျားလေးမွေသိစေ မိန်ကလေးမွေးရင်ရှင်စေအဲ့တော့အဲ့ဒီချိန်မှာရှိပရာနဲ့ပူအားလို့ခေါ်တဲ့100မှာ2ယောက်ကတော့ဖယားသခင်ကိုကြောက်ရွံ့နေဖယားကိုကြောက်တဲ့အတွေ့အကြုံမို့လို့ဘာပဲမွေးမွေးသူတို့ကမတတ်ဘူးဖြစ်ချင်တော့အဲ့ဒီတိုင်းပြည်မှာၽွမ်းမြောင်ရာချာခန်းကြီးညအပိုင်ငယ်တင်းနဲ့2ယောက်လာတဲ့အခါမှာလေဝိလင်မရ2ယောက်ခလေးမွေးတယ် ခလေးမွေးတော့အဲ့ဒီခလေးလေးကယောက်ျားလေးဖြစ်နေတယ်ဒါဆိုရင်တတ်ရတော့မယ်မဟုတ်ဘူးလားဖာရောဘီရင်ရဲ့အမိတ်အယားဆိုရင်အဲ့ဒီကလေးဘာဖြစ်လဲသေတမ်းကြပြီသားဒါပေမဲ့သူကဟေဘေဝမ်းဆွဲမနေယောက်ကမတတ်ဘူးဖျားတဲ့ခင်ဖွင့်တဲ့တကားမဟုတ်ဘူးလားဖျားကရှင်ခံရင်ဘသူတတ်လို့သေမလဲချစ်တော်ညီကောင်တော်မ ဒါကြောင့်အဲ့ဒီခလေးလေးတွေဖရះသခင်ဖွင့်နေတကားလို့ကျွန်တော်ပြောခြင်း ਨੇ ။တောင်နေအဲ့ဒီခလေးလေးကိုမိဘနှစ်ပါးက၃လလောက်ဖွဲ့ပြီးတော့ဆက်မဖွဲ့နိုင်တော့ဘူး။၃လလုံလုံဖွဲ့ထားနိုင်တယ်ဆိုတာလဲ။အဲ့ဒါဖရះသခင်ဖွင့်နေတကားမဟုတ်လား။၃လတော့ခလေးတယောက်ကိုဖွဲ့တာမလွယ်ဘူး။ခလေးကအော်နိုင်နေငိုနိုင်နေမဟုတ်ဘူးလား။အချိန်မီပတ်ဝန်းကျင်ကတည်သွာနိုင်နေမဟုတ်ဘူးလား။ ဒါဘယ်မဲ့ဖရဲသခင်တကားဖွင့်ရင်ဘယ်သူမှပြိုက်လို့မရပါဘူးတုံးလားလဲပြည့်ရောဖွက်ထားလို့မရတော့ဒါနဲ့ပဲခလေးရဲ့အမကအိုက်သူငယ်လေးကိုပွေပြီးတော့ဂမာဂိုင်းနဲ့လှုပ်ထားတဲ့ပကတ်အိုက်ပကတ်ထဲမှာထက်ထဲပြီးတော့မှနိုင်ပြစ်မှာယူသွားပြီးတော့မှကာနာဂိုင်းတော့မှာအသာလေးထားလိုက် ဖာရောရဲ့အခကြီးနဲ့အပိုက်ငယ်တုံးထဲမှာဖြစ်ပါတယ်။အဲဒီလိုသာပြီးမှခက်လန်းလန်းကနေကြည်နေတယ်။ဖာရောဘရင်သမီးရေလာချိုးတဲ့အခါမှဟိုမှာပခတ်ကလေးတစ်ခုတွေ့တယ်။ဒါနဲ့သူဂျွန်မကိုပြောတယ်။ဖာရောဘရင်ရဲ့သမီးရ၊"သွက်ကြည့်ပါဦး။ဟိုကလာကြည့်ရော့ကြည့်ပြီးခလေးလေးကိုပွေပြီးမလာတော့။ဖာရောဘရင်ရဲ့သမီးရအဲ့ခလေးလေးကိုကြည်လိုက်တာနဲ့"အိုးခလေးလေးကဟေးပြေးခလေးပဲ။ တော်နားเสียอ่ะดิတကယ်တော့အဲ့ဒီကလေးကဟေပြဲကလေးဆိုတာသူတို့သိပြီမဟုတ်လားသိပြီဆိုပါလို့ရမလဲတပ်ပလိုက်ရမှာဒါပေမဲ့ဘလောက်ပဲတေတံကြပါစေတေတံပေးတဲ့လူရသမီးရဲ့လက်ထဲမှာမသိဘူးအဲ့ဒါဖယောင်းဖွင့်နေတကမဟုတ်လားဒါနဲ့ခလန်းလန်းကជីနေတဲ့သူငယ်ရဲ့အမကပြေးလာတယ်ဘာလို့လဲဖာရောဘင်းသမီးရဲ့မျက်နှာကအချိန်ကြီးကောင်းနေတယ်လေ ကြည့်ရခလေးကိုတနာတဲ့ပုံရှိတယ်ပြေးလာပြီးတော့မှဖာတော့ပြင်းကသမီးကိုပြောတယ်ဒီကလေးကိုထိမ့်ဖို့ကလေးထိမ့်လိုချင်သလားဟာယူမဲဒါနဲ့ပဲအဲ့ဒီကလေးရဲ့အမကသူ့ရဲ့အမေကိုသွားခေါ်ပြေးလိုက်တယ်ဒါကလေးထိမ့်ပဲဒါနဲ့အဲ့ဒီကလေးကိုအဲ့ဒီအမေထုတ်တဲ့လူကကလေးထိမ့်ပုံစံနဲ့ထိမ့်ပစ်လိုက်အဲ့ဒီကလေးလေးရဲ့နာမည်ကမောရှေလို့ခေါ်ပါဗျ အမေချာပြီဒါထလေတဲ့မွေးလာတော့ယောက်ျားလေးသေဖို့ပဲလေဒါမဲ့ဖယားကသေခွင့်မပေးဘူးအဲ့ဒါဖယားပွင့်နေတကား၃လဖွတ်ထားတယ်၃လထဲမှာသေနိုင်တယ်เนาะတရယောက်တွေ့သွားရင်ပြည့်တနာတတ်သွားမယ်ဒါမဲ့အဲ့ဒါဖယားပွင့်နေတကား၃လလုံးမှလည်းမသိဘူးပြီးတော့မှပခတ်လောက်ပြီးတော့မှနိုင်မြစ်ကိုယူသွားတယ် kain တော့မှသွားထားတယ်သေဖို့ပဲမဟုတ်ဘူးလား pharobyin tamii ye chou bo seen la de ka ara twein thae bo ba le dabime pharobyin ye tamii ye sait de ma belo chi le tanaware da ne ma de bu ara phaya pwon ne de ga ma au la naw sou pharobyin ye tamii ye tu bo be kho twa le pharobyin ye nan dore kho twa bi hallelujah amai pe de nan dore de thi mo shee yau la bi pha tat dai the le ဖယားကတကားဖွင့်ရင်ဘသူကဖယားဖွင့်တဲ့တကားကိုပိတ်လို့ရမှာလဲခြေတော်ကြီးကမောင်းနမဖာရောဘရင်သေးတယ်ချတာတာနော်အမိတ်ပေးထားတာနော်အေးအမိတ်ပေးတဲ့နန်းတော်တဲ့တိမိုးရေရောက်လာပြီအခုမိုးရေပါလေအိမ်ရှင်းမင်းသားအေးမင်းခြေတော်ကြီးကမောင်းနမဖယားရှင်ဖွင့်တဲ့တကားကိုဘသူမှပိတ်လို့မရဘူး ဘရင် nga ပိုက်တဲ့ပိုက်တဲ့ဘရင်စီမာလာနေသွားတဲ့မောရှိဘာပြောမလဲအိုးအရင်မှာနှစ်ပေါင်း40ပညာသင်တယ်ဒါရင်ပဲကမလဲဖယားသိကေမောရှိကိုအသုံးပြုပြီးတော့မှအကုတုပြည်မှာကျွံခံနေတဲ့ဣသရေလလူမျိုးမိန်းမနဲ့ကလေးမပါဘဲယောက်ျားကြီးပဲရေတွက်တာ6သိန်းကိုကဲနှုတ်ခဲ့တယ် จ้างษาตะไม้งโกเล่หลายင်မိမ့်မနဲ့กะเล่ပါปองလိုက်ရင်เล่ตันฉิอ ाल งโกจုံบัวก็နေแก่နှုတ်ခဲ့တယ်ฮาเลลูยาชิด้อญีโกหมောင်เนาะมาลุနေเนี่ยဖြစ်နိုင်ล่ะบะยิงโกไหลอไมท์ถုတ်ท้าดาบะตุกะญินส่ํามาเลยเปียวเฮ้บะยิงมากาโลบาเวปิปิบะยาทะเกณฑ์พွေเนี่ยตะกาสุบะยิงไปแล้วไม่ไปบุอาเมนถ้าจ่องบวตัดต่าเเละมาจนบอกจินเนี่ยซีบัวยี้มาไปสุหมุฤทธิ์ရှိနေသလား ကျွန်တော်ရဲ့အိမ်ောင်ရင်းမှာပြဿနာတွေပိတ်ဆိုးနေသလားအတင်းတော်ကိစ္စတွေမှာရှောက်ထွေးမှုတွေပိတ်ဆိုးမှုတွေရင်ဆိုင်နေရပါသလားဘာတွတ်မှာစိတ်တမကြနဲ့ဘာတွတ်မှာစိတ်မပြည့်နဲ့ဒီနေရာကနေကျွန်တော်ပြောခြင်း ਨੇ ဖယားဖွင့်တဲ့တကားဆိုရင်ဘယ်သူမှပိတ်လို့မရဘူးမှတ်ထားပါသူတို့ပိတ်လို့ပိတ်တာမဟုတ်ဘူးဖယားမဖွင့်ရင်တော့ပိတ်မယ်အေးဖယားဖွင့်ရင်တော့တတ်သိတွေ့ရမယ်ဘယ်သူပိတ်ပိတ်မပိတ်ဘူးဟာလေလုယား မောရှိကိုတီလူလေးတာကေနှုတ်လာတာအဲကရုပီရန်ည။အိုးလမ်းမှာဘုရားရှင်ပြုတဲ့နမိတ်လက္ခဏာတစ်ခုပြီးတစ်ခုဘုရားသခင်လှုပ်သွားတာဖြစ်တယ်။ဟာလေလုယာ။မောရှိကိုဘုရားခင်အတုံးပြုပြီးတော့လှုပ်တဲ့နမိတ်လက္ခဏာစုစုပေါင်း58ခုရှိ။သိစီဆိုပြီးအမိတ်ကြထားတဲ့လူဘလို့ပြစ်တာလေ။ဘုရားရှင်အာဩစရာကောင်းတကားဖွှန့်လိုက်လား။အာမင်။ဒါကြောင့်မလို့ ဒီနေ့ကျွန်တော်တို့ရဲ့အတ္တတာထဲမှာဘလို့ပဲပြက်သနာခက်ခဲကြုံတွေ့နေပါစေဘလို့ပဲစိတ်တကြဆရာစိတ်ပြက်ဆရာတွေကြုံနေပါစေဘယင်ကဟော်အမိတ်ထုတ်ဒီအမိတ်ထုတ်အစိုးရကဟော်မိတ်ထုတ်ဒီအမိတ်ထုတ်စီးပွားရေးကချွတ်ချုံကြအိမ်ထောင်ရေးကဘယောဘယဲငါပါလောက်ရမလဲလို့ဒီနေရာကနေကျွန်တော်ပြောမယ်စိတ်တမကြနဲ့ hallelujah ဖယားရှင်ဖွင့်တဲ့တကားသာတင့်တွေ့ပါစေ မောရှိကိုကြည့်ပါစိတ်ပြတ်မယ်ဆိုစိတ်ပြတ်เสียပဲဘဝဟာမွေး라우မွေးတဲ့ဘုတေရန်ချဗိဒာစိစားကြည့်မပူနဲ့ဖခင်တက္လာခြင်းပို့ဆောင်သွားမယ်အာမင်အရင်မောရှိကိုဖခင်သုံးပြီးမှဟောအေဂိုဒူပြီးမှကြံခနေတဲ့လူတွေကိုခါနာပြည့်သည့်ပို့ဆောင်နဲ့မောရှိဟာခါနာပြည့်အဝသည့်မောရှိပါလာတယ်မောရှိဥဆောင်ခွင့်ရတဲ့ချက်တော်ကြီးကိုမောင်တို့မ သားရမလို့ဒီနေ့ကျွန်တော်ပြောချင်တဲ့ mui တော့ဟာတေတန့်ဒါမဲ့ဖယားတကားဖွင့်ထားတဲ့အခါမှာမသိဘူးမိဘလက်ထဲမှာသုံးလာနေတယ်သုံးလာထဲမှာသေသွားနိုင်နေနော်ဖယားကြီးတကားဖွင့်တော့အဲ့ဒီမှာလဲလွတ်တယ်ကိုင်းတော်ထဲမှာပကတ်လောက်ပြီးသွားထားတယ်ဖာရောဘင်းတမိရေဆင်းချိုးတာ ਨੇ တွေ့တယ်ပေနိုင်နေ ဖယားဖွင့်တဲ့တက္ကသဘသူမှပိတ်လို့မရအောင်အဲ့ဒီမှာမတဲ့တဲ့ပြင်းနန်းတော်တွေထိပ်ရောက်သွားတယ်။နန်းတော်တွေကနေပြီးတော့မှအာဩဘွယ်ပညာတွေသင်ခွင့်ရတယ်။ပိတ်ဆို့မှုအများကြီးရှိတဲ့ဈာထဲမှာဖယားဖွင့်တဲ့တက္ကသတိတ်လာတယ်။ဖယားရှင်ဖွင့်တဲ့တက္ကသကိုပဲမြင်အောင်ကြည်ပါ။ဒါကြောင့်ကျွန်တော်ပြောခြင်း ਨੇ ဖယားရှင်ဖွင့်တဲ့တက္ကသကိုသင်မြင်ဖို့အတွက်အစ်မတန်ရေးကြည့်တယ်နော်။ဖယားဖွင့်တဲ့တက္ကသဘသူမှပိတ်လို့မရဘူး။ရှင်တော်ကြီးကိုမောင်တော်မ ဘဝမှာပြ ệt နာတွေစိတ်ဆင်းရဲစရာတွေဟန်တာမှုတွေဘယ်တော့ပဲတွေးနေပါစေဖရာရှင်ဖွင့်တဲ့တကရှိတယ်စိတ်မပြတ်နဲ့မောရှိမာပိတ်ဆို့မှုအများကြီးတိုးတော့ဘသူမှပိတ်လို့မရတဲ့တကကိုဖရာဖွင့်ထားပေးတယ်အဲ့ဒါဖရာဖွင့်တဲ့တကသိတဲ့အတွက်ဖရာဖွင့်တဲ့တကရှိတယ်နော်ဟာလလူယာသိတဲ့ကျမ်းမာခြင်းအတွက်ဖရာဖွင့်တဲ့တကရှိတယ် စီအဝင်းကပြောတယ်နောက်ဆုံးပဲဒီလမင်းတွယ်ဖယားကင်ပွင့်တဲ့တကားရှိတယ်သူမတွေ့သေးဘူးစီပွားရီကပိတ်ဆို့နေပြီမပူနဲ့ဖယားကင်ဖွင့်ပေးမယ်စီပွားရီရှိတယ်ဟာလေလုယာငါဗမာမှုတို့ဆောင်ရမှာလဲငါဗမာတရားဟောရမှာလဲငါဗမာသဒ္ဒနာပြရမှာလဲအားလုံးကပိတ်ဆို့နေပြီစိတ်ဓာတ်မကြနဲ့ဖယားရှင်ပွင့်တဲ့တကားရှိတယ်နော်ချက်တော်ညီကောင်မောင်တော်မဒါကြောင့် ဒီနေ့ပိတ်ဆုမှုတွေဂျာတွေကိုတင်ရောက်လို့စိတ်ပြတ်နေသလားကျွန်တော်နဲ့အတူဆုတောင်းမယ်အာမင်အိမ်တော်ရေးတွေမှာပိတ်ဆုမှုတွေစီဘွားရေးတွေမှာပိတ်ဆုမှုတွေဝိညာဉ်ရေးရလှောက်ရှားမှုသာသနာရေးမှာပိတ်ဆုမှုတွေတင်ခံနေရရင်ဒီအချိန်မှာကျွန်တော်နဲ့အတူဆုတောင်းရအောင်ဟာလေလုယာအဲ့ဒီပိတ်ဆုမှုတွေကတင့်ကိုမနိုင်စေရဘူးဖခင်ယရှင်ဖွင့်တဲ့တကားကိုဘယ်ပိတ်ဆုမှုမှာအနိုင်မရဘူးဟာလေလုယာအအောပွဲချီးမြောက်မယ် ဖခင်ဘုံကိုမောရှေထင်ရှားတော်မိတ်ဆွေနဲ့ကျွန်တော်သက်တာတဲ့မှ आ आ आ ာထင်ရှားခွင့်ရမယ်အာမင်ဖခင်ကမောရှေကိုတောင်းလို့ဒီနေ့ကျွန်တော်ကိုအထုံးပြမယ်ပိစုံမှုထဲမှာအောပွဲအမှုကိုဘုရားရှင်လုပ်မယ်အာမင်ဒါကြောင့်မလို့ကျွန်တော်တို့အရောက်တိုင်းရဲ့သက်တာအတွက်ဒီနေ့စက်ကရအောင်ဟာလေလုယာမြင့်တာတော်ရှင်ဖခင်နာမတော်ချီးမွမ်းနေကိုရောကိုယေရှုတင်နဲ့တန်ရှင်တော်ဝိညာဉ်တော်ဘုရားကိုရောမာစပါလက်တော်လှောက်ရှားပါအိုးကျွန်တော်နဲ့သူစူတောင်းနေတဲ့မိသားစု ညီကိုမောင်နှမများအတွက်ကျွန်တော်ဆူတောင်းပေးပါတယ်စီးပွားရေးထဲမှာပိတ်ဆိုခြင်းခံရသောသူများအတွက်ဆူတောင်းတယ်ဝိညာဉ်ရေးရာထဲမှာပိတ်ဆိုခြင်းခံရသောသူများအတွက်ဆူတောင်းတယ်ဟောအိမ်တော်ရေးပြဿနာထဲမှာပိတ်ဆိုခြင်းခံရသောသူများအတွက်ဆူတောင်းတယ်ဝိညာဉ်တော်ဖရာကိုတော်ဖွင့်တဲ့လမ်းရှိတယ်ကိုတော်ဖွင့်တဲ့တံခါးရှိတယ်မြင်သောသူများဖြစ်ပါစေထောဖရာသခင်ဖွင့်တဲ့တံခါးကိုတွေ့ဝင်သောသူများဖြစ်ပါစေလက်တော်ထဲမှာအံ့နံပါ၏ ပိဆောဂျီခန်နေရတဲ့ထဲမှာစိတ်တကြစိတ်ပြတ်ခြင်းရှိပဲနဲ့ထိုအရာများကိုယေရှုနာမ၌ဖယ်ရှားပါ၏။လက်တော်ထဲမှာစကတ်တဲ့ဖျားဖွှင်းတဲ့လမ်းကိုတွဲမြင်ပြီးတော့မှတွားလာသောသူဖြစ်ပါမိကြောင့်တခယေရှုနာမ၌စွတောင်း၍အံ့နံပါတဲ့ဖပါဗျာ။အာမင်။ God bless you.